ရုရှားနဲ့မြန်မာကြားပထမဆုံးတိုက်ရိုက်လေကြောင်းခရီးစဉ်ကိုယခုနှစ်ဇူလိုင်လမှစတင်မယ်လို့ယင်းနှစ်မြုပ်နှံမှုနဲ့နိုင်ငံခြားစီးပွားဆက်သွယ်ရေးမိဖာဝန်ကြီးဒေါက်တာကန်စောက SPIEF 2023မှာကြေညာခဲ့ပါတယ်။မြန်မာ Airway International ရဲ့ပြန်တမ်းမှုနောက်လမှစတင်တော့မှာပါ။ရန်ကုန်နဲ့မန္တလေးမြို့တွေကနေရုရှားနိုင်ငံမြို့တော်မော်စကိုနဲ့နိုဗိုစီပစ်မြို့တွေစီတပတ်တစ်ချိန်ပြန်တန်းသွားမှာပါလို့စိန့်ပီတာစဘတ်မှာပြုလုပ်နေတဲ့နိုင်ငံတကာစီးပွားရေးဖိုရမ်မှာပြောကြားခဲ့တာပါရုရှားနိုင်ငံသားတွေကမြန်မာနိုင်ငံနဲ့တိုက်ရိုက်လေကြောင်းပြန်တန်းမဲ့အစီအစဉ်ပေါ်ဆက်ရထက်တန်စွာစောင့်မျှော်နေကြပြီးဟိုတယ်နဲ့ခရီးသွားဝန်ကြီးဌာနကလည်းရုရှားချစ်ကြည်ရေးခရီးစဉ်ကိုမကြမီတင်ပြဖို့ရှိတယ်လို့ဆိုပါတယ်ဒီအစီအစဉ်မှာရုရှားနိုင်ငံကနေမြန်မာနိုင်ငံကိုခရီးသွားလာရေးစီစဉ်ပေးမှာဖြစ်ပါတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာကန်စောကပြောပါတယ်။၎င်းရဲ့အဆိုအရရုရှားအာဏာပိုင်တွေအနေနဲ့မြန်မာနိုင်ငံသားခရီးသွားများအတွက်ဗီဇာကန့်သတ်မှုတွေကိုကင်းလွတ်ခွင့်ပြုခြင်းနဲ့အပြန်အလှန်ဆောင်ရွက်ဖို့မြန်မာဘက်ကမျှော်လင့်ထားပါတယ်။မြန်မာနိုင်ငံအနေနဲ့ပြီးခဲ့တဲ့2022ခုနှစ်မှာစတင်ပြီးရုရှားနိုင်ငံသားများအတွက်ခရီးသွားဗီဇာကင်းလွတ်ခွင့်ပြုခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။